ထိုင်းနိုင်ငံချင်းမိုင်ခရိုင်အတွင်းမြန်မာရွှေပြောင်းအလုပ်သမားတွေဖမ်းဆီးခံရမှုတွေရှိလာတာကြောင့်လူကယ်ရီပို့ဆောင်ပေးသူတွေကနေတဆင့်နေရက်ပြန်သူများပြားလာပါတယ်ဒီသတင်းကိုဒေါခင်ယူပါကပေးပို့ထားတာပါခင်ဗျာပြီးခဲ့တဲ့ရက်ပိုင်းအတွင်းထိုင်းစစ်တပ်နဲ့ရဲတပ်ဖွဲ့တွေကတရားမြင့်ဝင်မြန်မာရွှေပြောင်းအလုပ်သမားတွေကိုစီစစ်ကြက်မရေးစီမံချက်နဲ့လုပ်ငန်းခွင်တွေနဲ့အလုပ်သမားတန်ရာတွေတဲ့အထိဝင်ရောက်ဖမ်းဆီးစစ်ဆေးမှုတွေရှိခဲ့တာပါဒါကြောင့်မောက်ကိုကယ်ရီပို့ဆောင်သူတွေကိုအာကိုပြီးနေရက်ပြန်သူတွေများပြားလာတဲ့အတွက်လူသမားတရားတွေမှာနေထိုင်သူတွေမရှိတဲ့လောက်ဖြစ်သွားပါတယ်။ဘင်းကတောင်တွေသားရှိတယ်။ဒီညပညာနေလို့ဆိုလေ။အော်လမ်းချောင်းမြောင်ညနေပဲပေါ်ဆို။အဲဘယ်တော့မှမရှိသေးရှိ။ပြန်တော့ရတော့ရတော့ကိုယ်ညောင်းနေတာ။ဟိုကဲဒီသမားနဲ့ပြန်ရတော့ဒီကတော့ရတော့ရှန်ကရံပြရဆိုအခက်ရှိရတော့ငွေကြေးစီးကုန်ကြတာ။ကုန်ရတော့3,000လား3,500လေးဆောင်ပေးရလေ။အပြန်မြောက်ဒီကြည့်ဖယ်ပေးမြားရှိအလောင်းဘလောက်ပေးရလဲဟမ်ဒီပမာပြန်နေဒီလိုလာတာဘလောက်ကိုဒီလိုလာပို့ပေးရတဲ့ပတ်စံ2သိန်းကျော်3သိန်းလောက်ပေးရဒီလိုငါငါတို့ရှာတယ်တဲ့ပို့စီကြည့်အစင်းလာတဲ့ဖုန်းကြီးအမားတို့ဘလောက်ပေးခဲ့ရလဲတက်ခါလဲကျမအလုံးကြမ်းပြောင်းတာအကြမ်းအလောက်မကုန်ဘူး။ရွှေပြောင်းမြမအလုပ်သမားတွေဟာနီလန်အမျိုးမျိုးနဲ့ထိုင်းနိုင်ငံဘက်ကိုအလုပ်ကံရရှိရေးအတွက်ရွှေပြောင်းလာကြတာပါ။ချင်းမိုင်အတွင်းမြမရွှေပြောင်းအလုပ်သမားတွေကတော့ဆောက်လုပ်ရေးလုပ်ငန်းခွင်တွေ၊စောက်တောက်ဆိုင်တွေ၊ကုန်တင်ကုန်ချအလုပ်တွေနဲ့အိမ်ကူစားတဲ့ရရအလုပ်တွေမှာဝင်ရောက်လုပ်ကိုင်နေကြတာပါ။ထိုင်းအလုပ်ရှင်တွေအနေနဲ့လည်းအလုပ်သမားရှားပါလာတဲ့အတွက်လုပ်ငန်းထိခိုက်မှုရှိလာမှာကိုစိုးရိမ်နေကြပါတယ်။မြမအလုပ်သမားတွေက8,500ပဲရတယ်။ထိုင်းအလုပ်သမားတွေက10,000ရတယ်။ဒါပေမဲ့သူတို့ကလစာ10,000ရတဲ့သူတွေထက်ပိုလုတ်ပေးပါတယ်။အလုပ်လုပ်တာကလည်းကွာပါတယ်။မြမအလုပ်သမားတွေကစေတနာပါပါနဲ့လုပ်ကြတယ်။တန်ရှင်းလုပ်တာကစအကုန်လုံးလုပ်ပေးတယ်။ထိုင်းအလုပ်သမားတွေနဲ့မတူပါဘူး။ထိုင်းအလုပ်သမားတွေထက်မြမအလုပ်သမားတွေနဲ့အလုပ်လုပ်ရတာကိုပိုသဘောကျပါတယ်။ထိုင်းလူသမားဝင်ကြီးဌာနကတနင်္ဂနွေလုံးအတိုင်းအတာနဲ့တရားဝင်ရောတရားမဝင်အလုပ်ကိုင်နေကြတဲ့မြန်မာရွှေပြောင်းအလုပ်သမား3,000ကျော်ရှိတယ်လို့ကြေညာထားပါတယ်။ခုချင်းကစားလို့အိန္ဒိယနိုင်ငံတွေကအလုပ်သမားတွေကို MOU နှစ်နိုင်ငံသဘောတူညီမှုစာချုပ်လာအရအစိုးရချင်းရဲ့အလုပ်သမားစေတမှုစနစ်နဲ့သာငားရမ်းခန့်အပ်တော်မှာဖြစ်ပြီးဂျားပွဲစားတွေရဲ့ခေါင်းပုံဖျက်မှုနဲ့အလုပ်ရှင်တွေရဲ့အနိုင်ကျင့်မှုကနေကာကွယ်ဖို့အလိုမလိုခင်သင်တန်းအရင်ပို့ချပေးသွားမယ်လို့ထိုင်းလူသမားဝင်ကြီးဌာနညွှန်ကြားရေးမှူးကပြောကြားထားပါတယ်။ကျွန်မခင်ပါပါရှင်။